ကိုလိုချင်းမြို့မှာပိုကားကောင်းပြီးကျန်းမာနေဖို့လိုအပ်တယ်။ဗီတာမင်မလုံလောက်တဲ့ယာရင်နဲ့အားပြည့်မလို့လား။တိတတ်ဖို့ကျန်းမာစေတဲ့နည်းလမ်းရှိရဲ့လေ။လုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုအချို့ကျပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFC လက်နက်ကင်ဗီဒီပကတ်တွေဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မှာစိန်ခေါ်မှုကြီးနိုင်ပေမဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့ပါတီဆိုင်မှုရှိတဲ့နေရာတိုင်းမှာရွေးကောက်ပွဲရှင်ပြိုင်သွားမှာဖြစ်တယ်လို့ပါတီအလုံးမှုဆောင်တွေစီကသိရပါဗျ။ရခိုင်ပြည်နယ်ရင်းဖြစ်ပွားနေတဲ့လက်နက်ကိုင်ပြဿနာတွေဘာသာရေးလူမျိုးရေးပြဿနာတွေကြောင့်ရွေးကောက်ပွဲကခက်ခဲနိုင်ပေမဲ့လည်း NRI အနေနဲ့ရှောင်သွားလို့မရတဲ့အတွက်အေးအေးချမ်းချမ်းနဲ့အကောင်းဆုံးရှင်ပြိုင်သွားမှာဖြစ်တယ်လို့ပါတီဒိုဂရနှစ်ဖြစ်တဲ့ဒေါက်တာဇော်မြင့်မောင်ကပြောဆိုခဲ့တာပါ။ကျွန်တော်တို့ကခုနကကျွန်တော်ပါတီဆိုင်လို့ရှိခဲ့တယ်နော်။အပိုင်ရခိုင်ဆိုလို့ရှင်ချင်းကောင်းလို့ဒီကျွန်တော်ဒီခဲ့တဲ့အဲစီစီစီလို့ပါတယ်ကျွန်တော်။အဲဒီကိုယ်စားလေလောင်းနေရွေးပြီးပြီဆိုရင်ရှင်းတော့ကျွန်တော်တို့ကတရားတော်ရှင်းတယ်အဲ့အရာလေးလေကျွန်တော်တို့ကခုနကပြောတဲ့ကိုစီလို့စုပြတ်ချက်ပြီးနေတယ်ဒီကိစ္စကနေရတဲ့အကျဉ်းဆိုတာလည်းတန်းပြီးပြီ။အဲ့မဲ့ဒီခိုင်ကတော့ခုနကပြောလိုက်တဲ့အားလေးကိုပြီးတော့အလေးထားချက်ကိုစဉ်းစားနေတယ်ဆိုတော့ဆိုတော့ဒီအားကတော့ဒီပြူရမယ်။စဉ်းစားမှုတွေတော့ကြီးပါ။အဲ့မဲ့လည်းကျွန်တော်တို့ရှောက်သွားလို့လည်းမင်းဟာပါဘူး။နော်အဲ့တော့ဘာပဲပြောပြောတာဒီချမ်းဆုံးကောင်းဆုံးနည်းလမ်းနေတယ်ဒီခိုင်မှလည်းတော့ဆက်ပြတ်2015အထွေထွေရွေးကောက်ပွဲနဲ့ကြားပြတ်ရွေးကောက်ပွဲတွေမှာရခိုင်ပြည်နယ်မဲဆန္ဒနယ်အများစုကိုရခိုင်မျိုးသားပါတီကအနိုင်ရရှိခဲ့ပါတယ်။လက်ရှိအနေအထားမှာတော့ရခိုင်ပြည်သူတွေအနေနဲ့ကရွေးကောက်ပွဲထက်စစ်ရေးကိုသာပုံမူအာရုံစိုက်နေရပြီးရွေးကောက်ပွဲတွေကမြန်မာနိုင်ငံရေးကိုပြောင်းလဲပေးနိုင်မှာမဟုတ်ဘူးလို့ယုံကြည်နေကြတဲ့အတွက်စိတ်ဝင်စားမှုနည်းပါးနေတယ်လို့ဒေသခံပါတီတွေကပြောဆိုပါတယ်။အခုနှစ်အတွက်လည်းရွေးကောက်ပွဲကျင်းပပြီးရင်ရခိုင်မျိုးသားပါတီကမဲအများစုကိုအနိုင်ရမှာဖြစ်တယ်လို့ရခိုင်မျိုးသားပါတီရဲ့ဥက္ကဋ္ဌကပြောဆိုပါတယ်။ရခိုင်ပြည်သူတွေကနေ့တိုင်းစိုက်ပွေးနဲ့ဟိုဒုက္ခရောက်တဲ့ပြည်သူကပုံမြနေတယ်လေ။အဲ့ဒါကြောင့်ပြည်သူတွေကရွေးကောက်ပွဲအပေါ်မှာစိတ်ဝင်စားမှုကလုံးဝစနစ်နေတဲ့အခြေအနေရှိတယ်။ရွေးကောက်ပွဲလုပ်ရင်တော့ကျွန်တော်တို့ပါတီအနေနဲ့ကျွန်တော်တို့ရခိုင်ပြည်နယ်မှာအများစုနိုင်မှာပါ။ရွေးကောက်ပွဲလုပ်ဖို့လိုတယ်လုပ်ဖြစ်ရင်ကျွန်တော်နိုင်မယ်။ကျွန်တော်တို့အသေးချာပြောနိုင်တယ်။ဒီလူထုကကျွန်တော်တို့မှာကျွန်တော်တို့ဒီနေနဲ့ကျွန်တော်တို့ဟိုကိုပိုင်ပြတ်ရခွင့်ကိုပိုင်အုပ်ချုပ်ခွင့်ကိုလိုတဲ့ဒီလူတွေပဲရှိတယ်လေအဲ့ဒါကြောင့်ကျွန်တော်တို့ခိုင်မြတ်ပါရင်းနဲ့ရုပ်ကပေါ်ကျန်နိုင်ရင်ဒီမှရင်ရခိုင်ပြည်နယ်မှာကျွန်တော်တို့အနောက်ကျွန်းနိုင်ပဲဖြစ်တော့ကျွန်တော်တို့အပြစ်ချပြနိုင်တယ်လက်ရှိမှာရခိုင်ပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တောင်ပိုင်းတွေမှာမြမတက်မတော်နဲ့ရခိုင်တက်တော်အေအေတို့တိုက်ပွဲတွေဖြစ်နေတဲ့အတွက်စစ်ပေးဆောင်ပြည်သူတွေများစွာရှိနေပြီးအရက်သားတည်ဆုံမှုတွေဖမ်းဆီးခံရမှုတွေပုံမှုများပြားလာနေပါတယ်ခင်ဗျာ